ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်ရှိရ12လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှေ့နောက်ခွဲခြားပြပုံတရားတော်ဇဝိုင်းတဲ့ကျေးဇူးတော်ကျားရပြစီလာမိမိခန္ဓာစစ်စံလားဆိုတာကဲခတ်ပါနော်မိမိခန္ဓာအတိတ်ကဖြစ်ခဲ့ကုန်ယခုဖြစ်နေကုန်ယခုမနေရမဆိုင်ကြလို့တတိယအကွက်ကူဖို့တတိယအကွက်ကူလို့သေဒီချမ်းမဲ့နိုင်စိတ်မကြရဘူးဒီလေးမျိုးပြဒါကြင်တဲ့နံဘက်ကတော့ရှင်တဲ့ဓမ္မတော့အတိတ်ကမသိမှုတွေကြောင့်အတိတ်တုန်းကတရားဓမ္မတွေမှာဆရာကမကောင်းမတွေ့ခဲ့ဘူး။ဒါပေမဲ့မတွေ့ခဲ့တော့ဘူး။မသိမှုတွေကများ။မသိမှုတွေကများတော့ကုသိုလ်ပြုပြန်လဲခန္ဓာရလို့။ဒီလိုသောက်တည်ပြန်လဲခန္ဓာရလို့ဆိုတော့ဟုတ်တယ်ဟုတ်တယ်ဒီပြိဿသမုပ္ပါဒ်ကြည့်လိုက်တော့ကိုယ်ခန္ဓာနှစ်နံပါတ်ချက်မှာဆိုတာမသိရဘူးသိပါပါဘုရားယခုဓမ္မတွေတရားနာနေတဲ့ခန္ဓာဟာနံပါတ်1လားနံပါတ်2လားဒီဇဝိုင်းကြည့်လိုက်ကြပါဦးသိပါပါဘုရားဒါဖြင့်တို့ဒီနောက်ဘဝကသိခဲ့ကြလားမသိခဲ့ဘူးလားဆိုတဲ့ဥစ္စာဒီခန္ဓာကသက်သေခန္ဓာသိပါပါဘုရားနှစ်နံပါတ်ကသက်သေခန္ဓာသိပါပါဘုရားနိဗ္ဗာန်ဘက်ကခန္ဓာကဒုက္ခသစ္စာ။မှန်ပါဗျာ။ဒုက္ခသစ္စာကြီးရထားတာကိုသောက်ပြန်။ဩနောက်ဆုံးကမသိကြလို့ယူခဲ့။မှန်ပါဗျာ။မသိကြလို့အမှုတွေပြုခဲ့တဲ့တွေမသိကြလို့ယူတော့မှားရကြ။မှန်ပါဗျာ။အခုတော့နိဗ္ဗာန်ဘက်ထဲမှာဖြစ်ရင်ဒုက္ခသစ္စာကြီးကိုမမတော်တို့တခါကျွဲတို့ဥစ္စာဘူးလို့ရနိုင်ကြ။မှန်ပါဗျာ။ကိုယ်ပါသစ္စာရရရရင်လို့ရတာလားမသိသလိုပြုလို့ရခဲ့တာလားမသိသလိုပြုတာကနံပါတ်ဘလောက်ပါလဲရထားတာကနံပါတ်2ဆိုတော့ဓမ္မတွေမှာဩတို့နောက်ဘဝကရဟန်းမကောင်းတွေ့ခဲ့လေရောလားတောင်းနေခဲ့လေရောလားဆိုတာသက်္ကေခံသက်္ကေခံပါပြီဒကာဓမ္မတို့နော်ဒုသီနောက်ဘုရားကဆရာကောင်းမကောင်းနဲ့ဝတ်ကြုတ်အောင်ဟောရတဲ့ဆရာတို့တွေ့ခဲ့မတွေ့ခဲ့ဆိုတာကအတိတ်ဘုရားအကြောင်းသိလိုက်သဖြင့်ပြစ္ဆုတ်ပံယခုရထားတဲ့ခန္ဓာ၅ပါးဝိညာဉ်နာယုတ်သက္ကနာဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးရထားတော့ဒုက္ခသစ္စာကြီးရထားတော့ဩတို့နောက်ဘဝတွေတုန်းကပြင်အတော်မသိဘူးညာတယ်လူကြီးပဲမှန်ပါဗျာဆိုနိုင်ကြဟုတ်ပါဗျာနံပါတ်1ကပြရှင်ပါဗျာမသိတာဝိစာမှန်ပါဗျာယူတာသင်္ခါရမှန်ပါဗျာမသိတာကမှန်ပါဗျာယူတာကမှန်ပါဗျာအေးအဲ့တော့ရကျွဲဒီဘဝရကျွဲလို့ပြည့်နေတဲ့ဖြစ်ဟာဒုက္ခသစ္စာနော်မှန်ပါဗျာအဲ့ဒါကြောင့်ဘုရားကျေတော့ငါဥပိ္ပနာပိသေပိတွေတင့်နေပါလိမ့်မလဲလို့မေးလိုက်တဲ့အခါကျတော့ဒီပြည့်ရဆိုအကြောင်းကမကောင်းတော့ဘူးဆရာရှင်းမလားရှင်းပါဘူးအကြောင်းကမကောင်းပါဘူးဆရာဒါမကောင်းတာကြည့်လိုက်ကြဒကာဓမ္မတွေကိုယ်တိုင်မြင်ရပါတယ်ရှင်းပါဘူးဆရာဘုရားကျေဒီကြည့်မကောင်းတာကဝိသုဒ္ဓပါဘူးအဲသူကကရှင်းပါဘူးဆရာဩဒီပြည့်ရဆိုနောက်အကြောင်းမကောင်းတော့ပါပါဘုရားပြောမဟုတ်တော့ပါပါဘုရားပြောမဟုတ်ပါဘူးကြာကိုယ်တိုင်းတရားကျွယ်တို့အာလုံတရားနာတဲ့တရားဓမ္မတွေဒီအတိတ်တုန်းကမာမှုပြုလုံမှုမသိအောင်မသိတော့သစ္စာမသိဘဲနဲ့ပြုလုံမှုမာကြောက်ယခုတော့ဖြင့်ဘုန်းကြီးတို့တရားဓမ္မတွေဘယ်နည်းအားဖြင့်ဌာနနဲ့ရောက်နေပါလိမ့်မလဲလို့မေးတယ်နံပါတ်10ရောက်ရောက်ပါပါဘုရားနံပါတ်ဘယ်လောက်ရောက်ပါပါဘုရားနံ
ံတည်းရောက်နေတော့ဘောဓဝိညာဉ်ဆိုတဲ့သုဝိညာဉ်မနိုင်ဘူးသုနိုင်ဘူးသတ္တရဏဆိုတဲ့သုမျက်စိနန္ဒကောင်တရားစိတ်ပဲဘသဝေနာဆိုတဲ့ဒုက္ခနိုင်ရှိတာလေးပဲမှန်ပါဗျာအချင်းချင်းပြောလိုက်တော့ခန္ဓာနာကမှန်ပါဗျာရှင်းပါဗျာပါသစ္စာပါဗျာဩဝါဒရတရားကျွေတို့ဘယ်နဲ့ကြောင့်ဒုက္ခသစ္စာကြီးနဲ့ယခုနေကြရပါလိမ့်မလဲဆိုတော့အတိတ်ကြောင့်မကောင်းပဲဘူးခင်ဗျာမှန်ပါဗျာရှင်းရတော့မှန်ပြီကြီးတယ်မှန်ပါဗျာရှင်းရတော့မှန်ပြီအတိတ်ကြောင့်ကမကောင်းပဲဘူးခင်ဗျာမှန်ပါဗျာဒါကြောင့်ဥရောမှန်ကြီးရတာဒါလက်တွေ့ပဲကမှန်ပါဗျာအတိတ်ကြောင့်ကဘာပါလိမ့်မကောင်းတာကြည့်လိုက်ပါဦးဘာလို့ပါလဲဝိဇ္ဇာပါဘုရားဝိဇ္ဇာသင်္ခါရတစ်ခုစလုံးပါဘုရားဘာကြားကျေကျေရင်လို့ကျင်ဝိဇ္ဇာသင်္ခါရသနာဥပါဒံဘုရားကျင်းကျင်းယူကျင်လို့ကျင်ဝိဇ္ဇာသင်္ခါရဒီထဲပါတယ်ဒီဖြစ်ကြောင်းပြီပဲဘာကြားဘုရားအဲ့ဒီခုမျက်စိရတယ်မကောင်းဘူးဟောဘာလို့လဲဆိုတော့အပ္ပါဒါပါဘုရားမကောင်းလာဘူးမကောင်းတာတွေကုန်စုပြီးကလည်းပူရဆေးရမအေးရတွေကလည်းမနေလားနေပါပါဘုရားဘယ်နဲ့ကြောင့်ဒီဒုက္ခတွေသွားသွားကြီးတွေ့နေပါလိမ့်မလဲလို့ပဲလို့ရှင်အသိကြောင့်မကောင်းဘူးဗျာဘုရားဘောင်ကြရင်ကြီးချက်ဘုရားကြီးကကြီးတဲ့ဆေးကတော့မှန်းစပြီးကြီးတာဘုရားအခုတော့ပြန်အသိကြောင့်ကကိုယ်ကိုယ်တိုင်မြင်ရပါပြီမှန်ပါဗျာ။ဓမ္မတော်တိတ်ကြောင့်ကိုယ်ကိုယ်တော်မြင်ရပါဗျာ။မှန်ပါဗျာ။တွင်ခဲ့တဲ့ဘဝတွေကလေမှန်ပါဗျာ။အဲပါတွေ့ပါလေ။ဝိဇ္ဇာသရသစ္စာလေးပါမသိတာ။ဒါပြန်တရားကျွဲတို့နောက်ဆုံးနောက်ဘဝကဇုံလုံးကမှန်ပါဗျာ။ဘယ်လိုဆိုကြ။ဇုံလုံးကဇုံလုံးကလို့ဆိုတာမနာပါနဲ့သစ္စာ၄ပါးသလုံးမသိ။အဲ့ဒါနတ်ဘုရားကဇုံလုံးကမှန်ပါပါဇုံလုံးကလမ်းသွားပါပါတပည့်ကြပါပါဇုံလုံးကဆရာသစ္စာလေးပါလမ်းသွားတာကသင်္ခါရမှန်ပါပါပြုလုပ်တာကိုမှန်ပါပါဇုံလုံးကလမ်းသွားတဲ့အခါကျတော့ဒကာဓမ္မကိုချော်လဲပါမှန်ပါပါဇုံလုံးကလမ်းသွားတာမှန်ပါပါချော်လဲဆိုတာဒီဝိညာဉ်နာသရဏဘဂဝေနာဆိုတဲ့အနာခန္ဓာကြီးရမှန်ပါရှင်းရပါဗျာ။ဩော်ဒါဆိုတရားဓမ္မတွေယခုဘယ်သစ္စာနဲ့အတူနေရပါ့။ဘုရားဘုရားဘုရား။ဩော်ကံမကောင်းအကြောင်းမသိလို့လားဆိုတော့မဟုတ်ပါဘူးခင်ဗျာ။မိုက်ဆုံးသင်တာ။ကံမကောင်းအကြောင်းမသိတယ်လို့ဥပါဝမယူလိုက်ပါနဲ့။ဒီကြည့်ပါလားသူကပါလား။ဝိဇ္ဇာသင်္ခါရဝိဇ္ဇာကမိုက်မိုက်ပါဗျာ။သင်္ခါရကပြုလို့မိုက်ပြီးပြုလို့လိုက်တယ်။ဒွဲတဲ့တတိယတို့ယခုတော့ဖြင့်မကြောင်ကံလဲတာဝိညာဉ်ပဲသိသေးနဲ့ follow ကြည့်ရ။ဘောင်ပါနဲ့ follow ။ဝိညာဉ်ပဲသိသေးနဲ့ follow နေရတယ်။ဒါကြောင့်ဝိညာဉ်ပဲသိသေးနဲ့ follow နေရတော့အင်းဘယ်ချိန်မှစံတာတယ်ဆိုတဲ့အချိန်ကညမျက်လုံးသုတဝါရိယသာဘောဖြစ်ခဲ့ပြီရှင်အကျမ်းနဲ့များတဲ့ပုဂ္ဂိုလ်နဲ့အဲ့ဒီညလုံးလေးတက်ကြည့်မယ်ရှင်ဘယ်ချိန်မှမစံတာကဲကျွေးစံတာရလားအင်းဘယ်သစ္စာနဲ့ဒုနေရလားအဲ့ဒါမှမသရူပောင်းကတွေးတာတော့တပည့်သူကကံမကောင်းအကြောင်းမသိမဲ့ဘူးဘာမှမဆိုင်မဆိုင်ဘူးရှင်တော်ကညီတာတွေသုတ်ပြပါဓမ္မကောင်းအကြောင်းမသိလို့ဆိုတာမဟုတ်ပါဘူးခင်များတွေဇုံလုံးကလမ်းသွားမှုကြောင့်ပါယင်းနေ့အဲဘယ်လိုကြောင့်ပါဇုံလုံးကဆိုတာဝိဇ္ဇာလမ်းသွားတာဆိုတာသင်္ခါရကာယကံဝစီကံကိုဆိုပါတယ်ဇုံလုံးကလမ်းသွားမိလို့ဒဂရမကိုကြောက်ကြမှန်ပါဗျာဒုက္ခသစ္စာကြောက်ခဲ့ကြမှန်ပါဗျာပေါ်ကြမှန်ပါဗျာအဲဘယ်သူများပဲလို့လမ်းသွားခဲ့လို့မှန်ပါဗျာရောစုံလုံးကလမ်းသွားတာကသိကွာမှန်ပါဗျာယခုတော့ကပြစ္ဆုတ်ဘံကွာကြောက်ကြမှန်ပါဗျာ
ယောက်ျားနေပြီဓရမတို့ဘာသစ္စာနဲ့နေရဝတ်ကျပလားလို့မေးဝတ်လည်းမကျသေးဘူးလေဥပါအောင်ဒီကဲကျွေးရဝတ်လည်းမကျသေးဘူးလေဘယ်ကျရမလို့ဒီကံကကြီးတရားရင်ကိုရရင်သူ့ဘုတ်တေသူ့ပြုရရင်သူ့ရရင်အဲသူပူဇော်ရတော့ပါရပတ်ပါရတော့ဆိုရင်လည်းဥပအောင်လို့ရပါဘူးဗျာ။ဘောင်းကံနဲ့ပူဇော်လိုက်ရတာ။နှွေကံနဲ့ရောပူဇော်လိုက်ရ။တခါတည်းမျိုးဝနာသွားပြီသူ့မြတ်ကမီးလေးနဲ့ပူဇော်လိုက်ရ။နှွေကြတဲ့ရက်ကလေးနဲ့ပူဇော်လိုက်ရ။ဘုရားသမီးတို့ကတော့ရက်ခတ်ကြတယ်နှွေကသွားပြီ။မခတ်ဘူးဗျာ။ဘယ်တော့မကဘူးကွာတရားရဲ့ရှင်ညိုတဲ့ဒီကံသာကြီးကိုဥဒိတဲ့ရှင်ညိုတော့အမရေဒီဘဝတောင်အပြိကတော်နေနေစေတရားကျဲဘုရားရက်ခတ်လူဘုရားတော်နေလိမ့်နော်ဘုဘုရှင်ရက်တော်တရားရနေတရားကျဲမန္တကနာရင်းနဲ့မှဖြစ်ပြီးကုတဲ့ကုတာတဲ့မှဖြစ်ပြီးနေတဲ့ခါကျတော့ရက်ကလေးတစ်ခါခါနဲ့ဟာတရားကျဲကြီးပါလို့ကူကူစောနေတာဘာကူစောအမလေးတရားကျဲတော့ဘုရားရဲ့ရှင်ညိုနေပါလားဘာသစ္စာဘုရားပါပါဘုရားဟောဒုက္ခသစ္စာကြီးဘုရားရဲ့ရှင်ညိုနေငါးပါးမောက်ပါလိမ့်မယ်ဒုက္ခသစ္စာကြီးဘုရားရဲ့ရှင်ညိုနေလို့ရှိဘုရားပါပါရှင်ရတော်ရတဲ့တရားကျဲတော့လွန်တော့ဟမ်အဲမင်္ဂလာဘုရားပြေအဲရတောင်လေးခတ်ပြေအရှင်လေးကာကွယ်ပေးဥပအောင်လို့ရရလားဟုတ်ပါဘူးဗျာ။ဒါသစ္စာမို့ပါလေ။ဟုတ်ပါဘူးဗျာ။ဒုက္ခသစ္စာကြီးကိုကာကွယ်ပေးနေရတယ်ဗျာ။ဟုတ်ပါဘူးဗျာ။အငြင်းကိုနေလို့ရ။ဟုတ်ပါဘူးဗျာ။ဒါကဓမ္မဆိုင်ညခတ်ရလေ။ဟုတ်ပါဘူးဗျာ။မအားဘူး။ဟုတ်ပါဘူးဗျာ။ဒါကဓမ္မဆိုင်ရင်ဘာလို့ရလဲ။ဟုတ်ပါဘူးဗျာ။ဘာဖြစ်လို့ကလည်းပူဇော်ခဲ့ရတာတော့မဲလို့ရှင်ကြီးညိုလုံးလို့ဟုတ်ပါဘူးဗျာ။ဘာသစ္စာကြီးကြီးညိုလုံးဒုက္ခသစ္စာကြီးကြီးညိုနေတယ်ဆိုတော့ကဲကြီးညိုတာမကြီးညိုတာတော့ပတ်ထားပါတော့ဒုက္ခသစ္စာတော့ပြန်သိပါမှန်ပါပါဒုက္ခရောက်လို့ရတဲ့ပူဇော်ရတာမှန်ပါပါရှင်းလားဒါရင်ဒီကံတော်ကြီးကဘာသစ္စာကြီးရမှန်ပါပါဟာကံမကောင်းအကြောင်းမသိလို့ရခဲ့ကြတာလားနောက်ဘဝကဇုံလုံးကလမ်းကောင်းမိကြလားဘောဝီနော်ဒီမှာရှိတာအဝိဇ္ဇာကဇုံလုံးကသစ္စာလေးပါလုံးဝမလို့ဘာသာပါဗျာလမ်းသွားတဲ့ဆိုတော့သူကပြင်းပြလို့ပြီးတော့အဲလူဘဝရာကုသိုလ်တွေပြုအမဲလေးပါရပြုအကုသိုလ်တွေပြုလိုက်တဲ့အခါကျတော့သေဒီဈာမနဲ့ဟောဒီသတ်သွားသူတို့နှစ်ခုနဲ့ဟောဒီခန္ဓာကြီးနဲ့သတ်ပါလိမ့်ဇုံလုံးကလမ်းသွားလိုက်တဲ့ချော်လဲတဲ့ခန္ဓာကြီးရရိမ့်မိကြအဲတရားဓမ္မတရားတို့လူဘဝရခဲ့တယ်လူဘဝရခဲ့တယ်လို့ပြောကြတိဋ္ဌာန်ဘဝနဲ့ဆိုလို့ပြောတာမှန်သိရမလားတိဋ္ဌာန်ဘဝနဲ့ဆိုရင်လည်းလူဘဝရခဲ့တယ်ဒုက္ခအမြင်နဲ့သေသေးချာချာဟောပြလို့နိဗ္ဗာန်ဝင်တဲ့တရားတကယ်အစ်စ်နှစ်ကိုပြောကြလို့ဆိုတော့ရလာတာကြီးကဒုက္ခသစ္စာဖြစ်နေတော့နောက်ဆုံးကမိုက်ပြစ်တင်တာဘယ်လိုဆိုကြမိုက်ကြပြီပါလေဘယ်မိုက်လို့သင်္ကြန်လောက်တာပါပါလဲဒါကကျော်ရင်းကြီးဒီဘဝကြမှာတရားကျော်တော့ဘုရားနဲ့တရားနဲ့သံဃာနဲ့လိမ္မာပြီးလိမ္မာစီအောင်လုပ်နေတာပါအတိတ်ဘဝကတော့လူမိုက်ကြီးပြီဒီဃာဓမ္မတွေဘယ်လိုသုံးပြည့်ချက်သေချာစဉ်းစားကြည့်တရားဥစ္စာဘုရုမပြည့်စင်မနေနဲ့ကိုဟာကိုပုဂ္ဂရိစ္ဆာဘုရားကိုကြည့်ရင်ကိုသိပါဘုရားတရားကျွတ်စိတ်ကဘယ်လို့ဆိုကြလဲဘုမကြီးတွေသင်္ကြန်လောက်ကျင့်နေပါဘုရားဘုမကြီးတွေသင်္ကြန်လောက်ကျင့်နေတယ်ဆိုတော့ဘုမကြီးတွေကအဝိဇ္ဇာသင်္ကြန်လောက်ပြုလုပ်နေတာကသင်္ခါရဘုရားဘုရားမရင်းကြီးဒါပြန်ဒီဘောကျမ်းကဒီမကြီးတွေဘာလို့နေကြကြတော့တရားတွေနာနေကြတယ်ဆိုတော့ဩဒီဘဝကျတော့အဲနောက်မှကြည့်ကလေးတွေကိုပြန်ဒီတကမလိမ့်မိုင်ခဲရကြီးရဆိုတာသိလို့တရားနာတရားထုတ်ပါဘုရားဒီလိုမှတရားနာတရားမထုတ်တဲ့ပုဂ္ဂိုလ်ကတော့ဘုရ
ရားဓမ္မတော့မိုက်ပြစင့်တာတောင်မှမိုက်တယ်လို့မသိသေးဘူးမသိပါဘူးဗျာဒါကျော်သိလားကဲမသိပါဘူးဗျာတခြားပုဂ္ဂိုလ်တွေပေါ့ဗျာခင်ဗျားတို့ဟိုတရားမှာကြောက်တဲ့တရားထုတ်တဲ့တရားဓမ္မတော့ဩမိုက်ပြစင့်ထားတဲ့ဆိုနောက်ကမှမိုက်ဖို့လို့ဆိုလုံးပါပဲဟဲ့နောက်တရားကြီးဆော်လဲတဲ့ခန္ဓာကြီးရမှုလို့ကြည့်တော့ဇာတိမပဲဟဲ့ဒီစိတ်ကလေးရှိလို့တရားနာဖြစ်မှန်ပါဘူး။ဒီစိတ်ကလေးရှိလို့တရားထုတ်ဖြစ်မှန်ပါဘူး။ကျင်းမလား။မှန်ပါဘူး။ဒါရင်ဒါဖြင့်ရေကျွေးနောက်ဘဝကိုကြောင့်သိပြီ။မှန်ပါဘူး။လူမိုက်တာလူတိုင်းမှာလား။မှန်ပါဘူး။ဘယ်လိုသက်သေခံနေပါလိမ့်ညာ။နောက်ဘဝမှာကြတာဝိဇ္ဇာသင်္ခါရသက်သေခံ။တဏှိသီးတဲ့လုံလောက်အောင်ပြောစမ်းပါယခုရထားတဲ့ခန္ဓာကဒုက္ခသစ္စာကြီးရတာမိုက်တဲ့လူမျိုးရတာပေါ့ဗျာမမိုက်တဲ့လူဖြင့်မရပါဘူးဗျာကိုမရဘူးဆိုတာဒကာဓမ္မတို့သိချာကြည့်ပါကိုယ်ကလေးပြောလို့ပါကိုယ်ပေါ်ရင်းဘူးလားပေါ်ပါဗျာဒီတော့ကနောက်ကမယုံမယ်ဆိုလို့ရှိရင်သုံးနာမှာကူးရှာတာကူးပါဗျာဘာဘာလဲပေါ်ပါဗျာအဲ့ဒါဒါကိုကိုယ်ဆိုရမိုက်တဲ့ဆက်မိုက်ပြန်တာဟိဘယ်နဲ့ဆိုကြဒီတော့ဓမ္မတွေမိုက်တဲ့များမိုက်ခြင်းတွေမိုက်တဲ့မိုက်ခြင်းလို့ရှိရင်နဲ့နံပါတ်တွေက3နံပါတ်ပောက်ပွားရမှာပဲနဲ့နံပါတ်တွေက3နံပါတ်ပောက်ပွားလို့ရှိရင်သနာဥပါဒံကံကောင်ဝိညာဉ်သင်္ခါရတွေကံကောင်ဒါလို့ရှိရင်ဖြင့်တရားဓမ္မတို့သွားပြန်ပြီးမိုက်လက်စမသတ်ပြန်မှန်ပါဗျာအနာဂတ်ဘဝဒုက္ခသစ္စာပေါ်မှာပေါ်ပါဗျာဒါဖြင့်လို့မိုက်တဲ့အချိန်ဆက်မိုက်လို့မှန်ပါဗျာပေါ်ကြပေါ်ပါဗျာတရားဓမ္မတွေဘယ်နဲ့လဲမိုက်တဲ့အချိန်မိုက်လို့ရထားတဲ့နှစ်နံပါတ်မှန်ပါဗျာဒီထဲကနေဆက်မိုက်တော့သုံးနံပါတ်လာဖြစ်မှန်ပါဗျာသိဘူးလားမှန်ပါဗျာဆက်မိုက်တဲ့အချိန်ကျတော့သုံးနံပါတ်သောဏံပါလာသေးတဲ့လေးနံပါတူသွားတူသွားပြီမိုက်တူမိုက်ရုံနဲ့မကဘူးတူသွားပြီဆိုတဲ့လေဒီမရောက်ကြဘူးအဲ့ဒါလေညာနဲ့ကြည့်ကြည့်ဒကာဓမ္မတွေကဩမိုက်လက်စသတ်မှတော်မေးမိုက်လက်စသတ်မှတော်မေးဆိုတဲ့ဥစ္စာယနေ့သံသင်္ခါရစိတ်ထားကိုဝေရတာရှင်းပြပါနောက်ကရဟန္တာတွေဘယ်လိုသိကူးနဲ့တရားနာကြတာပါလိမ့်မယ်မိုက်လက်စသတ်ဖို့တရားနာဘယ်လိုသိကူးနဲ့တရားထုတ်ကြအဲ့ဒီသိကလေးပေါ်ဖို့ကိုတခါကျွတ်မလွယ်ဘူးတခါကျွတ်တယ်ဒီကရသိကလေးလေးလျှောက်ပြီးပြောညာကရမအားလို့မလတ်လို့နဲ့ဥပအောင်သင်္ကြေတွေပေါ်နေတာဘာလို့မအားရတော့ဆိုမိုက်လက်စမသတ်နိုင်သေးလို့ရင်ညာကရဘာပြောတော့မာလို့မလတ်လို့ဒီကြားလူတရားမျက်တွေကိုမသိကြီးနိုင်ကြတော့မဲလို့ရှင်သူ့ဖြေဆွဲပြီးတရားကြည့်ရင်ဘယ်နဲ့ဆွဲမဲလို့ဆာမသတ်ရှင်သေးဘူးဗျာဒါကြောင့်မာဘူးလို့သုံးလိုက်နောက်ကတရားဓမ္မတွေရှင်းကြရမာမလတ်လို့တရားအာမထုတ်မိတဲ့ခါကျတော့ကိုယ့်ကိုယ်ပဲလို့သုံးမမင်းမိုက်တဲ့စမသက်သေးဘူးလားယခုကြီးတွေ့ရမယ်ဒုက္ခတောင်မှနည်းတဲ့ဒုက္ခမဟုတ်ဘူးနောက်ကြီးတဲ့ကြီးတဲ့အပေဒုက္ခခန္ဓာကြီးရမယ်ဆိုမင်းမိုက်တဲ့စဒုက္ခကြီးမသက်ရှင်ဆိုသွားဆိုင်အထုတ်ဘုဟုကိုဆုံးမပါဘူးဘာဘာလို့ကဘုဟုပါဘူးတကယ်ကျွဲဒီဥစ္စာမမေ့နဲ့တော့မင်းယခုရဲ့ကြီးဒုက္ခသစ္စာကြီးတဲ့ကနေပြီးဒီကရဒုက္ခသစ္စာကြီးကဘုရားနာပဲသေးသေးနဲ့ရောထွေးနေတယ်ကွာကိလေသာမီးတွေကလည်းလောင်နေတယ်ကွာမှန်ပါပါဒီခန္ဓာကြီးမှာလေမှန်ပါပါဘုရားကျောင်းပေါ်ယောဂဝိနာတွေကိညာအောင်ညာခန္ဓာကြီးလည်းဖြစ်နေတယ်ကွာမှန်ပါပါမင်းအရာကြီးတွေကနေပြီးဒီကာလဒုက္ခကြီးကြီးရောက်နေတဲ့တဲကဒုက္ခသိတဲ့လို့မလို့ဖဲနဲ့မာသီဦးလေးဗာလေးနဲ့မင်းဒီကားလို့ဆိုရင်အမှန်တမ်းမိုက်လက်စမသတ်ရှင်နေတဲ့မင်းလူကြီးလူကောင်းတယောက်ပေါ့ဘူးမိုက်တဲ့ပုံမိုက်တဲ့ဒုတိယဖြစ်တယ်လို့ကိုယ့်ကိုယ်ကိုဆွဲချက်တယ်မှာသင်တတ်ပါသင်တတ်ပါဗျာသင်ရပါမလားတကယ်သင်ပါပါဗျာသင်မှသင်တာကိုယ့်အက
ိုးငါတင်ရတယ်။သူများကျိုးငါတင်ရတယ်။ဘယ်ကားဒီသတ္တိကိစ္စပြည့်စုံကိစ္စလဲ။ဟဲ့ကားဒီဘုရားကိုဒုက္ခမှမကျွတ်သေးဘူးမှာပဲမဆိုင်နိုင်ဘူးခင်။ဒီကြအောင်မပြန်တန်ကြပါဘူး။ဒါကကိုယ်ကဒုက္ခမကျွတ်သေးလို့ရှင်းရင်သူတော်ကြီးကိုအရေးတဲ့သွင်းနေလို့ရှင်းဖြင့်မိုင်းညွန့်တက်လာအောင်ပါ။မတက်ပြီဘူးလားတက်ပါ။အဲ့ဒါကိုညာနဲ့သေးချာစဉ်းစားကြည့်တော့မှဩငါ့တိတ်ကမိုက်ခဲ့လို့ပြစ်စစ်ကမိုက်ကျိုးတင်နေတယ်မိုက်ပြစ်တည်တင်နေတယ်မိုက်ပြစ်တင်တဲ့အထက်ကမိုက်ကွန်တဲအောင်မဲ့ဆိုရင်ဖြင့်တရားကျွယ်သွားဘူးမသွားသေးဘူးလားမိုက်ကွန်တဲ့တဲ့ဆိုတော့နဲ့နံပါတ်ကသုံးနံပါတ်တရားတွေပေါ်ပေါက်တယ်နာဝရကံတွေပေါ်ပေါက်တယ်လို့ဆိုတော့ရှင်းနပ်ရှင်းပါရဲ့ရှင်းပါရဲ့ဒါဖြင့်တရားဓမ္မတို့ဒီပြိဿတို့ကကြည့်ရခင်ဗျားတို့အတွက်မှာဖြင့်အလုံးကျေးဇူးများတော့လေဆိုတော့ဇာတိဝိုင်းကြီးကလည်းကျေးဇူးများခင်ဗျားတို့ရထားတဲ့ကပ္ပရာတွေကလည်းကြိုက်ကြိုက်တယ်ဒါကြတော့ဟောတို့ပါပြန်တို့ဖြစ်ခြင်းတို့ကြောင့်တို့ကောင်းကောင်းပြီပါဆက်ဆံတဲ့တို့ပြီပါလဲခြင်းနဲ့တို့ပြီပါဆိုတော့နှစ်ချက်ရရပါဘူးနှစ်ချက်ရတယ်ဆိုတာပေါ်ကြဒါဖြင့်ဒါတခေါက်ပြောပါမယ်ကအတိတ်ကခင်ဗျားတွေလိမ်မာခဲ့တာမိုက်ခဲ့တာမိုက်ခဲ့ပါဗျာ။အော်ဒါဖြင့်ယခုဘဝမှာဖြင့်ခန္ဓာကြီးရထားတာကလိမ်မာလို့ရတာလားမိုက်လို့ရလားမိုက်ခဲ့ပါဗျာ။မမိုက်ခင်ခန္ဓာဒုက္ခဖြစ်စေကြီးဘယ်သူမှရမှာမဟုတ်ဘူး။ရပါဗျာ။ဒါဖြင့်ဒီဘဝကမိုက်ခဲ့တဲ့ယခုဒုက္ခဖြစ်စေကြီးနဲ့အတူတူနေရတာ။မှန်ပါဗျာ။ရေကျွေးရှင်းပါဗျာ။ဒီဒုက္ခသစ္စာကြီးတဲ့ကနေဘယ်အရင်မိုက်ကလေးပြန်ပြီးမိုက်တော့တဲ့ဦးမယ်ဆိုလို့ရှင်ရှင်မဲအပြင်ဘွာမဲကိုမဲသနာတဲ့ဆရာမဲမပါပါဘူးလို့သုံးဖြတ်ခြင်းချက်ပါပါဘုရားပြန်ပါဘုရားပုဂ္ဂိုလ်သူသနာတဲ့ဒီပဲပါသေးရဲ့ပါပါဘုရားမိုက်တဲ့ကျိုးတဲ့ကနေပြီးကတော့မိုက်ကြောင်းနေပြန်ပြီးသုံးနံပါတ်ပေါ်ကျိုးကြောင်းနေဆိုလို့ရှင်ရှင်ကိုကျိုးနေဘူးပါပါဘုရားဘာအောင်ကိုကျွနေနေပါပါဘုရားကိုကျွနေတာကဘာနေရုံမေးတာဒီမှာကြည့်ပါဒကာရမလို့သုံးနာမကူလာတဲ့ဒနာဥပါဒံတန်နေနဲ့ခင်ဗျားတို့ကသာခင်သမီးခင်ဆွေချင်းမျိုးချင်းဆိုတော့ဒနာဥပါဒံနဲ့မလာတာပါပါဘုရားလာရသေးပြီဓမ္မနဲ့ဝါဒနဲ့စက်ကလေးကမင်းတို့ဘွာတော့လေးနာမနဲ့မင်းနဲ့တော့မပေါ်နဲ့တော့စက်တော့ပါပဲပါပါဘုရားဘာသစ္စာနဲ့သွားစက်ဒုက္ခသစ္စာဒုက္ခသစ္စာနဲ့သွားဆက်လိုက်ရတယ်ဆိုတော့ရကျဲဒုက္ခတွေငိုကလည်းမကောင်းတဲ့မကောင်းလို့ဖြစ်တယ်ဆင်နောက်ကမကောင်းအောင်လို့မကောင်းလို့ဖြစ်ပြန်ပြီမကောင်းတွေထပ်ပြန်လာပါရင်ညာထပ်မကောင်းတွေထပ်နေတော့ခင်ဗျားတို့ကလည်းစိတ်တွေယိုဝင်ထမိုင်ကလေးတွေကကျော်လူကြီးတွေကမမှားအင်းကျုံမောပါဘူးတရားဓမ္မတို့ခင်ဗျားတို့ကငကိုကမကောင်းတဲ့ခန္ဓာကမကောင်းတဲ့အညွန့်တွေပောက်တာပါဘုရားရှင်းမလားဘယ်သူမှဝန်တာမဟုတ်ဘူးဗျာဘုရားကိုကအစိတ်ကမကောင်းလို့မကောင်းကျိုးပေးဘယ်သူမှမဝန်ဘူးကောင်းရင်ကကျိုးကသူ့ဟာသူ့ကွာနေတာမြတ်ခတ်တယ်ကသူ့ဟာသူ့ကွာဘုရားကခင်ဗျားတို့ဒီဘာမှမဝန်လားဝန်လာနိုင်ရလားခင်ဗျားတို့ကဒီဘဝကပါတောင်းခဲ့တာမကောင်းခဲ့တာမကောင်းဘူးမကောင်းလို့ယခုဘာယူပေးမကောင်းဘူးယူကြည့်လိုက်လားပါနေမကောင်းယူပေးပါလေတဲ့ဒုက္ခသစ္စာတွေပါဆိုတော့ဒိတ်ဇူဝင်ဓမ္မရဲ့လို့ဘယ်တော့မှမတွေးနဲ့ကျမ်းလားဒိတ်ဇူဝင်ဓမ္မရဲ့မတွေးနဲ့အခုပြိဿတို့ကနားလေပြီနောက်ဂျိုဝန်နဲ့ဆင်ခင်ဗျားတို့ကဂျူပြင်းနံပြေလုံးမဲ့သူတွေနောက်ကတော့မိုက်ဥမှသူဘာမှဂျိုမှန်ဘူးဆိုတာသိချာမှတ်တယ်အတိတ်ကမကောင်းခဲ့လို့ပါတော့မကောင်းရုပ်ခံစားရတာဘုရားရဲ့နာတဲ့ဟုတ်လားအပူတွေဆွေးတဲ့မြို့မြို့ရတဲ့ကဒုက္ခသစ္စာသုခမပါပါဘူးဆိုတဲ့ကတို့ဂျိုဝန်ထမရဲလို့ပြောနေတယ်ဘုရားကဒါရမတွေဒီကျင်းပြင်းပြင်းနဲ့ရန်တဲ့ရတယ်မလွယ်ပါဘူးရန်တဲ့ရသေးတယ်
နမရခြင်းခင်ဗျားတို့ကဒိဋ္ဌိယူနေတဲ့ကလေးဂျိုးရင်းနံပြေလုံးမဆမာရစေဖျော့ပြောင်းသွားတယ်။ကျောင်းကိုကျောင်းပါပါဘယ်ရန်သွားပြီဘယ်သစ်ပြန်သွားပြီကလာဘယ်ဘယ်သီးလေးသွားလိုက်ဘယ်ညွန်လေးကန်နေနေဟုတ်လား။ဘောကြဆုံးဒိဋ္ဌိရဲ့ဝင်သွားတယ်။ရှင်းမလား။အဲမိုက်တဲ့အဲမိုက်တွန်တက်သွားတော့ပါမဆိုးဘူးလား။ဟဲ့ဒါဖြင့်ယခုတော့ဖြင့်ပိုင်နိုင်နိုင်နိုင်တကားကျွယ်သည်ဘုရားတိတ်ဘုရားကပါလဲမကောင်းတော့ယခုခန္ဓာကြီးမှာပါပြန်ဒီကလေးတွေမှာလည်းမကောင်းတော့ဒီကလေးမှာမကောင်းရုပ်ပဲဒီကြီးတွေမှာလည်းမကောင်းတော့သူများပြောတာမြင်မြန်လားအဲ့ဒါကျိုးဝင်တယ်လို့ခုဒီဘုရားဘယ်ကကျိုးဝင်နိုင်မယ်ဆိုတော့ဥစ္စာခင်ဗျားတို့ခက်တယ်ဘာမှကျိုးဝင်ကြမရှိဘူးတကယ်ကျွဲ့ဒါကကျွဲ့မယောင်နဲ့တော့လာပါဗျာ။ဟိုကကြောကမှာတော့ကြာဓမ္မရီရပြော။ဒီနည်းနည်းလို့ပြန်လုပ်တာပေါ့။ဘာမလုပ်နဲ့။ငါကဘောလုံးမထိုးလိုက်တာပါတော့တယ်။မပါဘူးလား။အဲ့ဒါကျိုးရင်းနံပြေတွေကလည်းတော့ဆိုးတယ်။သင်ဖြစ်ဒီပရိစ္ဆာသဘုတ်ကနားမလဲမှုကြောင့်ဥပါအောင်ဓာတိပေါ်။ဘုရားပြန်ဒကာဓမ္မတွေနားလဲကြတယ်။အတိတ်ကမပါဘူး။ယခုကဘာကျိုးပြီ။မကောင်းကျိုးပေးနေတဲ့ဥစ္စာကိုမကောင်းကျိုးလက်သက်သတ်ဖို့တိတ်ကျိုးပြင်းနံပြင်းနဲ့မရဘူးကျိုးပြင်းနံပြင်းနဲ့မရဘူးတခါကျော်ရကျိုးပြင်းနံပြင်းကဒီကံသာကြီးဘယ်လိုကျိုးပြင်းညာနေတော့မယ်ခန္ဓာကြီးကတော့နေကောင်းတဲ့ကိစ္စတစ်ခါနေမကောင်းနဲ့ကဲဥပအောင်ကျိုးပြင်းညာနေလို့သမ်းတဲ့ကိစ္စတစ်ခါပြောဖြစ်ပါမလားရင်းနေလားအဲ့ဒီနေ့ကသာကြတော့မှာအဲကျိုးရင်းနံပြေဆိုတာဟာလေတဲ့စိတ်လဲစားတာပဲအကြောင်းမသိတဲ့ပုဂ္ဂိုလ်ကအကျိုးမပိုင်လို့သူကအကျိုးပိုင်ရအကြောင်းကပါတဲ့မကောင်းတဲ့ယခုအကျိုးပဲကြတယ်မကောင်းတော့ကျိုးဝင်လာလားနောက်ကမကောင်းလို့မကောင်းဘူးနောက်ကမကောင်းလို့မကောင်းတာကဲကျေကောင်းနေတဲ့ကျူကခင်ဗျားတို့ကမလာရဲပါဘူးလာရဲပါဘူးသူအောင်မလာရဲပါဘူးစိတ်သာကြပါကောင်းနေတဲ့ကျူကနဲ့ခင်ဗျားတို့ကညာလာမယ်ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကဘုန်းကြီးတဲ့ပုဂ္ဂိုလ်ကိုလာရင်ဟုတ်ဘူးလားခင်ဗျားတို့ဒီလာတာဝဲလို့သူဟိုကဘာကြီးလက်နေရတယ်ကမြတ်မုတ်ကံပတ်နေရတယ်အားကမောက်ဘယ်မှာခင်ဗျားတို့ဒီကျူဝင်ကြမရှိဘူးကနေကြွားရကောင်းတယ်မရှိတာပဲ။ဒီအရုပ်ကြွားရော။ဟုတ်ပါဘူး။အင်းကြွားရခင်ဗျားတို့ဝင်ပြန်မြင်မြင်လေးလား။အဲ့ဒါခင်ဗျားတို့ဇူဝင်ဓမ္မရဲ့ဘယ်ကပြောတာများနဲ့ဘာပြည့်နေလဲမသိပါဘူးခင်ဗျာကျွေး။ဟမ်။သိတယ်လို့ဖြစ်လား။အဲ့ဒါဖြင့်ဘယ်ဓမ္မလဲမကောင်းကြောင်းကြပါလို့။မကောင်းလို့ပေးထားတာအဲ့ဒီမကောင်းကျိုးကျက်တယ်လက်တာတိုင်ကောင်းဒီမကောင်းကျိုးကိုမကောင်းကျိုးဆိုတာခန္ဓာ၅ပါးပါဝိညာဉ်၌သရဏဖသဝိညာဉ်ဆိုတဲ့ကခန္ဓာ၅ပါးပါဒါပါခေါ်ကြမကောင်းကျိုးဒီမှာရှိအကျိုးပါနေမပါဘူးလားပါကျိုးတယ်အဲဒီစုပန်ကျိုးလို့ပါဘူးလားဒီစုပန်ဆိုတာအဋ္ဌကလည်းဆိုခေါ်တာ။ရှင်းမလား။ဒါပေမဲ့ဒီစုပန်မကောင်းကျိုးပေးနေတာဥပါဝံဆိုရက်ကလည်းသက်တည်ခံဖရာဝရကလည်းသက်တည်ခံပြီ။ရှင်းကြပါလား။ဒါမကောင်းကျိုးပေးနေတယ်ဆဲရနေပြီးကြလားတဲ့။မိစ္ဆာဒိဋ္ဌိစိတ်တွေဝမ်းလာမယ်ဆိုတော့ရှင်တရားကျွဲသွား။မကောင်းပဲ။အဲ့ဒါမကောင်းကျိုးလက်ဆက်သက်တဲ့နည်းကိုဆရာဘုန်းကြီးကဤပြလိုက်ပါလေ။မကောင်းကျိုးလက်ဆက်သက်တာဒီမှာမကောင်းကျိုး။ဒီဘက်ကဒီမကောင်းကျိုးမလာဘူး။ဒီနေရာမှာခင်ဗျားတို့သူ့မလို့ခြင်းပြီးတာ။ဒုက္ခနေဆံမြန်ကြီး။အဲဒုက္ခမြန်။အဲစစ်တဲ့မြန်ကြီးလိုက်ရင်ပြီးတာပါ။ဒီကကကြရတာသူဒုက္ခသစ္စာလို့မှန်မှန်သိသွား။မှန်မှန်သိသွားလို့ရှင်းရင်တဲ့မဲ့မြမှာမှန်မှန်သိ။မှန်ပါဗျာ။မဲ့တဲ့ညာပေါ်ရင်မှန်မှန်သိ။မှန်ပါဗျာ။မ
မှန်မှန်သိတာဒီဒုက္ခသစ္စာကြီးကခင်ဗျားတို့ကဒုက္ခသစ္စာလို့အမှန်သိတယ်မယ်တခါကြီးချုပ်တယ်။ဘာချုပ်သွားတော့နေတော့ဘယ်နဲ့ဖြေကြ။မကောင်းရုပ်ချုပ်သွားတယ်လို့ယူလိုက်ပါ။သဘောကျ။မကောင်းကြမ်းကြဖြစ်တဲ့မကောင်းကျိုးပါဖြစ်။ဒါဖြင့်ဇောကတာကိုခင်ဗျားတို့ကကျင်းနေတယ်ကိုလို့သွားတဲ့မကောင်းကျိုးကြီးကိုချိုးအောင်လုပ်လိုက်လို့ကျင်းကျင်းတကားဥပါဝကျိုးပြင်းနံပေလို့ကိုလို့လေတကားလည်းဒုက္ခတွေသတ်သိမ်းတော့ဘယ်လိုသိမ်းနိုင်ဒီရှိတဲ့အံနဲ့ကျိုးပြင်းနံပေဒီကိုတကားပြောမလို့ပါလို့သိမ်းဒါဖြင့်ဒုက္ခသိမ်းခြင်းဒီဒီတရားတွေကိုနဲ့နာမှာရှိတဲ့တရားတွေကိုဝေဒနာဖြင့်ဝေဒနာစိတ်ဖြင့်စိတ်ပေါ့ဗျာအဲ့ဒါတွေဖြစ်ဖြစ်ဒကာဓမ္မတွေရရှိပြီပါယူနေတော့ဩဖြစ်ဖြစ်ပါပါလေးလုံးမေးတဲ့ခါကျတော့ဒုက္ခသစ္စာဒီဒုက္ခသစ္စာဤသင်္ဏမကခင်ယံလာရှိနေခင်ဗျာသင်္ဏမကခင်ယံရှိနေတော့ဒီဒုက္ခသစ္စာရှင်ပုံတို့ဒီဒုက္ခသစ္စာမရှိရင်ကောင်းရစွာဆိုတဲ့ညာနေဘောပတ်တော်ပုံဘောလာသူချုပ်ပါမှန်ပါဘူးသူချုပ်သွားတာဒကာဓမ္မတွေကဘယ်လိုစဉ်းစားအာမကောင်းဘူးချုပ်မှန်ပါဘူးဗါချုပ်တာမှန်ပါဘူးမကောင်းဘူးချုပ်ဒုက္ခတွေချုပ်သွားပြီဆိုတဲ့ကိုကဒကာကျွဲနိဗ္ဗာန်ပေါ်မှန်ပါဘူးဒုက္ခချုပ်ရင်နိဗ္ဗာန်ပေါ်ဒုက္ခချုပ်ရင်နိဗ္ဗာန်ပေါ်တယ်ဆိုတာပိုင်းပိုင်းနိုင်နိုင်ဒကာဓမ္မတွေကသိနေတော့ဩကိုမကောင်းရုပ်ကိုလောက်လာတဲ့မကောင်းရုပ်ဘုရားဘုန်းကြီးပြောတဲ့ဤဘုရားပြောတဲ့ဤနဲ့တရားကြောပြောမကောင်းကျိုးသိမ့်တဲ့ဤကိုမမှန်ရင်ပါသူမှန်ရင်တော့သိမ့်တော့မမှန်လို့ရှိရင်မကောင်းကျိုးကိုဒါကြီးကမကောင်းကျိုးမကောင်းရတယ်မကောင်းကျိုးပြီဤနည်းရနေကျိုးပြင်းနံပြေတွေလုံးမယ်ဆိုဒါတွေပေါ်တော့လာလားအဲ့ဒါမကောင်းကျိုးတွေကမကောင်းညံ့နေပြန်ထွက်တယ်ဘုရားနာမထွက်လာဘူးဘုရားအရင်သေးသေးချောင်းမယ်နဲ့လေးနာပါမကောင်းယူကြည့်ချက်ပြန်ရမရဘူးလားအဲ့ဒါကြောင့်မကောင်းယူကိုဇတိကြီးမကောင်းယူကိုဘွားကြီးဆိုတာဒကာကျွဲနှမျိုးရှိမကောင်းယူဇတိနဲ့ဤကမကောင်းတဲ့ကျိုးတွေကိုမကောင်းတာနေအောင်ကြည့်ဖို့ပဲဒါဒုက္ခသစ္စာပြောင်းကြည့်ဖို့ပဲကြီးလိုက်ပြီနဲ့ပြင်နေတယ်မကောင်းကျိုးတွေချုပ်ငင်းရုပ်သိမ်းသွားပါလိမ့်မယ်မသိမ့်ဘူးဘုရားကသိမ်းတဲ့အခါကျလိုက်ချင်းချင်းခင်ဗျားတို့ဝမ်းသာကြတာပေါ့ဘယ်လိုဝမ်းသာရမလဲဆိုရင်အင်းဒုက္ခကသိမ်းချင်းငြိမ့်တွေပေါ့ဆိုတော့ခင်ဗျားတို့ပြောနေကြကျိုးတွေဟာကဟုတ်သေးရဲ့ဟုတ်ပါဘူးခင်ဗျာသင်္ခါးကျိုးဗျာဒီကံလည်းအဲ့ဒါကြီးလိုက်တာဒီကံလည်းခင်ဗျားတို့မကောင်းတာလောက်တော့မကောင်းကျိုးကြီးနဲ့ကျူနေရတယ်ရှင်းမလားဒါပြန်သူ့သိမ့်တဲ့ကြီးပြီအကောင်းဆုံးကြီးဒါကျော်ပဲလို့သုံးရတယ်သူ့သိမ့်ရင်သူ့ပြည့်ပြည့်တင်အောင်လုပ်ရသူ့ပြည့်ပြည့်မောင်းအောင်လုပ်ရသူ့ပြည့်ပြည့်ကိုဒုက္ခသစ္စာတော်မှန်သိပြီးဖုံးအောင်လုပ်ပါဘာမပြီးဘူးလားဒါကြီးဒကာဓမ္မတို့မကောင်းညာနေတိုးလာသေးလားပြတ်ထွက်သွားတယ်အဲသုံးနာပါမကူတော့ဘာနဲ့သိမ့်ရမလဲဝိပါဒနဲ့သိမ့်နိုင်ပြီးပါလားဘုရားမြတ်ကလေးဝင်ပြီးကြလားဝေဒနာဖြစ်ဖြစ်စိတ်တွေကိုကြိုက်တာဖြစ်ဖြစ်ဒီကူကူမကရှိပါစိတ်ကံဥပါဒနာကြိုက်စိတ်ကံဥပါဒနာရှုဝေဒနာဥပါဒနာကြိုက်ဝေဒနာဥပါဒနာရှုပါဒီလည်းလည်းဖြစ်ပြင်းနေဖြစ်တဲ့မုံဒီဖြစ်တဲ့တွေသုံးသွားလို့ရှင်ရဲ့နှစ်နံပါတ်ရှိသေးရဲ့နှစ်နံပါတ်မရှိတော့ဘူးနှစ်နံပါတ်သုံးသွားလို့ရှင်တဏှာငြိရတဲ့နိဗ္ဗာန်ဆိုတာနှစ်နံပါတ်ပဲပြန်ပေါ့ပေါ့ဟုတ်ပါဘူးဒီလိုရေးထားတဲ့ကြာကြည့်ပါအရဟံဓမ္မကဝေဒနာငြိရတာတဏှာငြိရတာဆိုတာဘယ်နံပါတ်မှလာပေါ့နှစ်နံပါတ်ဟင်ဥပါအောင်နှစ်သိနှစ်ကိုအဟုတ်လုပ်လိုက်တော့နှစ်သိမှနိဗ္ဗာန်ရဒီကမှာကြွားရရလားတဲ့နှစ်နံပါတ်တဲမှာပဲပြန်ရဒါဖြင့်နှစ်ဒုက္ခသိမ်းတော့ဘုနှစ်တဲမှာပဲနိဗ္ဗာန်ရနှစ်ဒုက္ခသိမ်းလို့အော်နှစ်
ိုက်ပါငါသာဝေဝေးကြီးသာအောင်မယ်နှစ်မသိကြလို့နှစ်ထဲမှာရှိရင်မရမှန်ပါဘူးခေါ်ကြမှန်ပါဘူးညစီဘာမသိကြလို့ပါနှစ်မသိမ့်တတ်တာနဲ့နှစ်ထဲကနိဗ္ဗာန်ကျွယ်ပြောက်နှစ်နံပါတ်ဒုက္ခသစ္စာမသိမ့်တတ်တာနဲ့နှစ်နံပါတ်ထဲမှာရှိတဲ့ဒုက္ခသစ္စာကိုယ်ပိုင်မရလိုက်ဘူးနာလိုက်တာဒီနှစ်ထဲမှာရှိရတာနဲ့နှစ်ဒုက္ခမသိမ့်တတ်တာနဲ့နှစ်ဒုက္ခမရဘူးရှင်းပြီနှစ်ဒုက္ခမသိမ့်တတ်တာနဲ့ဒီလိုဒီမှာညာလေးပြန်ဒီဘက်သွားတယ်ဒါနိဗ္ဗာန်ပြန်ဒီဟာကသိလို့ရှိရင်ဒီဘက်ရမယ်တဲ့။မျက်နှာပါတဲ့ဘက်ရ။ဘာလို့ဆိုတော့ဝိပရိစ္ဆသမုပ္ပါထွက်လာလို့ဆိုထားတဲ့ဒကာဓမ္မဆိုသေးတော့ဝတ္ထရထွက်သွားတာ။ရင်းနေပြလား။ဘာလဲ။ဝိပရိစ္ဆ။ဒါပြန်တဲ့မျက်နှာပါတဲ့ကကိုယ်ကပြောင်းရတာ။မပြောင်းဘူး။ကြောင်းပါဘူး။အဲ့တော့ဒကာဓမ္မရဲ့ဒီကိစ္စကလုံးကလုံးကြံနေတာလေးကနေရင်ဖြစ်ဖြစ်ပေးရ။ဒါကြဲမြစ်ဒုက္ခမြင်ရင်နိဗ္ဗာန်ကြီးနှစ်ထဲမှာရတယ်။ရှင်းမလား။ဒါဖြင့်ယခုဘုရားရတယ်ပြောတယ်။ဘယ်ဘုရားသက်သက်ခံတယ်။ဒီဘုရားသက်သက်ကသက်သက်ခံတယ်။ဘုရားသက်သက်ခံတော့အဲဒီဘုရားသက်ရအောင်လုပ်နိုင်တယ်လို့ကသောတာပန်ဆိုရင်သောတာပန်နိဗ္ဗာန်ဒီနှစ်နံပါတ်တည်းရတာ။ဒါကြောင့်ဘုရားသက်သက်ဆိုရင်ဒဂရဂံဒီမျက်နှာပါတယ်မှာဒဂရဂံရတဲ့နိဗ္ဗာန်ရတာပဲ။ကျင်းမလား။ဒဂရကျဘလို့ကျေးဇူးများ။နိဒုက္ခဆုံးအောင်လုပ်နိုင်နေခြင်းနိဒုက္ခရပါတယ်။ဥပါအောင်ပါတယ်လို့။ဒီလေဒီအရေခန္ဓာရဲ့ဒုက္ခသစ္စာတွေလည်းချုပ်သွားမယ်ဆိုလို့ချင်းခြင်းနဲ့ဒီဘက်ကသနာဥပါဒါမလာတော့ဝေနံရောတာသနာမျိုးရောတော့ဝတ်မှထွက်ခံကလန်းကျက်သွားဝိပါကဝမထွက်သွားပြီဆိုတာကဓမ္မတို့အလုတ္တသက်သေခံဒါနိဗ္ဗာန်မဟုတ်လားဒါဖြင့်ဘုန်းကြီးတို့ဓမ္မတွေမာတဲ့မသိတာသိစ္ဆပါလားကလန်းမသိတာသိစ္ဆပါလားဒါရင်ရှိကကျင်းနေနေကြတယ်ဓမ္မတွေကနိဗ္ဗာန်အဝေးကြီးกว่าပြောကြတရားရတဲ့နိဗ္ဗာန်ကသေဝသံတိကေပိုင်းဥပါရီတော်ကလာခေါ်ရတယ်။ယသာဣဿရိတံယနာဣတိယဂုရိတ္တသဝသာဝေဧတေနယာနိနနိဗ္ဗာန်ကသေဝသံတိကေနိဗ္ဗာန်အနည်းကြီးกว่า။တရားရတဲ့နိဗ္ဗာန်အနည်းလေး။ခင်ဗျားတို့ရှင်းပြကြလေတရားရတဲ့နိဗ္ဗာန်ဆိုတော့ဟိုလေတို့နေပုံတိုင်းမင်းနဲ့ဆိုဝေပါစီအကွာ။ဒါကြတဲ့ရောက်အောင်မှာပဲ။အတ္တဇာလည်းခွင့်ပြုတော့ပြောကြတယ်မရောက်ပါဘူးတုံးသွားမှန်ပါဘုရားမအစလေးကိုဒီစာလေးကအကျောင်းမထွက်ပြန်ဆိုရင်တုံးသွားပြီဘာဖြစ်လဲအမေမားဖြစ်မားတယ်နဲ့ပြောဦးဒီမိစ္ဆာလေးကကုသကုသပါဦးကံဒီရောက်ပါလာတဲ့စာလေးကညွန့်ထွက်လာတာတုံးသွားမင်းရဲ့ဘုံညမထွက်သွားတဲ့ဒိဋ္ဌိညွန့်သန်းလာတဲ့သဘောပါအဲကြောင့်တက္ကဇာလေးတက္ကဇာတို့ကဒီများပြောတာညာနဲ့ယုံမနေနဲ့ဒီပြိဋ္ဌာန်မှုကကြီးပါနိဒုက္ခသစ္စာဆိုရင်ဒီနေ့ထဲမှာပဲနိရောဓသစ္စာ6လမ်းပါမပါဘူးရအဲ့ဒါဒီဥစ္စာသေးသေးချာချာခင်ဗျားတို့သိမ့်တာပါဒီစာရည်ကိုကိုကြီးကုန်းကလည်းရထားပါတယ်ရထားတဲ့ပြမရရသာပြီးညောင်လေးပြန်မှသိထားလို့လည်းမဖြစ်သေးဘူးအာဒီနေ့ဘယ်နှခါဆက်တယ်နှစ်က3ဘယ်နှခါကြီးတယ်မကူဘူးလားမကူဘူးဆိုလို့ရှိရင်ကဝမ်းပါပြီအေးလေနှစ်က3မကူဘူးဆိုရင်ပါလို့ကမကူရနဲ့မကဘူးနဲ့နာမမှရှိတဲ့ခန္ဓာတွေဝိညာဏဥဒ္ဒရနာဖသဝေဒနာတွေပုံပြောက်ပါတယ်ရှင်ဖြင့်အဲငါဒီနှစ်ဆုံးဖြစ်တဲ့အဲဝေဒနာနိရောဓသနာနိရောဓနိဗ္ဗာန်တန်ဆိုတာဖြင့်ဘောမထွက်လန်းဖြင့်ရောက်ပြီလို့ဘုရားကဝန်တာပါပါပါရှင်းမလားပါပါပါကဲဆိုအောင်ဒီရိစ္ဆာဥပဒေနာတော်ကြီးကိုသေသေချာချာနာရတော့မှနိဗ္ဗာန်နည်းစရာဝေးသေးနည်းရနဲ့မရောက်တာလမ်းမှန်လို့မှန်နည်းရနဲ့မရောက်ပါပါနိဗ္ဗာန်ရည်ကြီးလမ်းလိုက်နေလို့ဗမာရည်ကြီးလမ်းပြပြညင်တဲ့သမားရိရှိတာမလိုက်လို့ဖြစ်ရတာလို့တရားကျွတ်မှတ်သား
ရှင်းကြ။ပါပါ။ဒါရခြင်း။ဩဒါဖြင့်တို့ဒီကားလေဆိုလို့ရှင်။တိတ်ကမိုက်ပေမဲ့မျက်မှောင်မမိုက်ရင်နိဗ္ဗာန်ရတာ။ပါပါ။တိတ်ကမိုက်နာဆိုလေ။ပါပါ။မိစ္ဆာမှာဆရာကောင်းသမားကောင်းတွေတို့ခင်ဗျားတို့မိုက်ရင်မတက်လို့ရှင်းရင်ဥပါအောင်ရ။မိုက်ခြင်းမပေါ့လေ။ဒါကမိုက်လို့ရတယ်ဒီထဲကနေဒီခန္ဓာကြီးခင်တဲ့သနာဥပါဒံဒီဘဝတွေလာအောင်လို့ဆိုမိုင်းညွတ်တက်လာ။ဒီမှာကမိုက်ပြင်းတယ်။မိုက်ပြင်းတဲ့ထဲကဒါတွေခန္ဓာသင်္သာသမီးတွေသူတွေမျိုးတွေကိုသနာဥပါဒံကံတွေနဲ့တရားကျိုးတော့ကကျိုးစားနိုင်မယ်ဆင်းဆင်းမိုက်တဲ့ထဲကညွတ်ပေါက်တယ်။ဘယ်လိုဆိုကြ။မိုက်တဲ့ထဲကညွတ်ပေါက်တယ်။ဒါပြန်ညွတ်မပေါက်ခင်လို့ဆိုဒီညွတ်နေဆိုးရတယ်။ဒီညွတ်နေဆိုးတော့ဒကာဓမ္မလားဒီထဲမှာကြိုက်ရဘူးသတိပ္ပံ၄ပါးရဲ့တဘာဝကြိုက်ဝေဒနာကြိုက်ရင်ဝေဒနာရှိပါဘာလာရနာတွေကစိတ်ကြိုက်ရင်စိတ်ရှိတော့ကိုယ်စိတ်ကိုရှိလို့မနေ့ကသင်ထားတာဒီကနေပြီးရှိလိုက်တဲ့အခါကျတော့ဒီအဆက်ကပြတ်သွားမိုင်းညာတက်သေးရဲ့မတက်တော့ဘယ်သွားလို့မေးတဲ့အခါကျတော့ဒကာဓမ္မတွေရှိတဲ့တန်းတဲ့ဒီကနေမဆက်ပါဘူးတဲ့ဒီကသွားပါလေညာပြီကြာဒါရီသာခင်ဗျားတို့ဥပဒနာရှိလို့ဥပဒနာဆုံးရင်ဒီဘက်မှာနိဗ္ဗာန်ရှိပါတယ်။နှစ်ကသုံးမသွားပါဘူး။နှစ်သေးတဲ့နိဗ္ဗာန်ရှိ။ဒါဖြင့်နဲ့နာမှာမှာဒုက္ခလည်းရှိနိရောဓလည်းရှိ။ဥပအောင်ပေါ်ပါလား။နဲ့နာပါမှာဒုက္ခလည်းရှိနိရောဓဆိုတာဟောဒီဘေးကပြတ်ထားတယ်။ဝေဒနာနိရောဓသနာနိရောဓသာမကန်းလို့ဝမထွက်လန်းလို့ရဲ့သင်္ခေနိဗ္ဗာန်မှာဝေနာနိရောဓသနာနိရောဓနိဗ္ဗာန်မှာပဲဝေနိဗ္ဗာန်ဒါကအားလုံးသိအောင်ဆိုတော့ဒါဝေါ်မှာဆက်သွားပြီအင်းကိစ္စကဝေါ်မှာတော့ဆက်သေးဘူးလားဒီရထားတဲ့ဝိပဿနာဝေါ်မှာဒီကိစ္စတွေကလာသေးကိစ္စကဝေါ်မှာလည်းဆက်ဝိပဿနာဝေါ်အကျိုးပေးပြီးပါတော့အဲအကျိုးပေးမှာလည်းဆက်သွားပြီဒါဖြင့်ကိလေသာငြိမ်းခန္ဓာသိမ်း